မကွေးတိုင်းဒေသကြီးမကွေးမြို့နယ်နဲ့မင်းလားမြို့နယ်တွေကအမျိုးသားနှစ်ယောက်မှာစက်တဘာလဆနေနေ့မနက်ပိုင်းက COVID-19ရောဂါပိုးတွေ့ရှိခဲ့တယ်လို့တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကနေသိရပါရတယ်။နေပြည်တော်ကပြန်လာတဲ့အနှံပြောက်လို့ဆိုတဲ့အမျိုးသားတယောက်မှာတွေ့ရှိခဲ့တယ်လို့မကွေးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာခေမောင်တန်းကပြောပါရတယ
ောက်ကတော့ရောဂါပိုးကင်းစင်သွားပြီလို့တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကနေသိရပါပါတယ်ရှင်။